ရင်းကျဲရေးကိုထိန်းသိမ်းဖို့ဘောလုံးကျုံမှုရှိရေးအတွက်ကြိုးပမ်းသွားဖို့ Brisbane နိုင်ငံတွေကိုသမရရှိတိုက်တွန်းခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရင်းကျဲရေးကိုအခိုင်အမာထိန်းသိမ်းဖို့နဲ့ဘောလုံးကျုံမှုရှိရေးအတွက်ကြိုးပမ်းသွားဖို့တရုတ်နိုင်ငံသမရရှိကျင့်ဖိန်က Brisbane Plus အဖွဲ့ဝင်နိုင်ငံတွေကိုတိုက်တွန်းပြောကြားခဲ့ပါတယ်။Brisbane Plus နိုင်ငံတွေရဲ့ကောင်းဆောင်များအစီအဝေးမှာ မင်းကုန်းပြောကြားရမှာရှီကအခုလိုပဲထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဘရစ်စ်ပလပ်စ်နိုင်ငံတွေအနေနဲ့ငြိမ်းချမ်းရေးအတွက်တည်ငြိမ်အောင်ထိန်းသိမ်းပေးတဲ့အင်အားတရက်အဖြစ်တည်ရှိပြီးကမ္ဘာလုံးဆိုင်ရာလုံခြုံမှုစီမံအုပ်ချုပ်ရေးကိုခိုင်မာအောင်လုပ်ဆောင်ကဒေမမှုဖြစ်ပွားစေတဲ့ကိစ္စရပ်တွေရဲ့လက္ခဏာတွေကိုသာမကအရင်ကအကြောင်းရင်းတွေကိုပါကင်တွယ်ဖြေရှင်းမဲ့နည်းလမ်းတ
ကျွန်တော်တို့ရဲ့ခင်မီအတွင်ပြောင်းမှုရဲ့တိတာထင်ရှားတဲ့ဝိသေသလက္ခဏာတစ်ရပ်ဖြစ်ကြ။၎င်းတို့ရဲ့ခင်မီအတွင်ပြောင်းရေးစီကိုရှေ့ရှုပြီးအတူတကွာခြေတက်ခြင်းကကမ္ဘာတမိုင်းမှာအမကန်လောက်ဆရာဖြစ်သလိုခင်မီလူဖွဲ့စည်းမှလည်းမကြုံစဘူးပင်ဖြစ်ကြောင်းရှေ့ကဆိုပါရယ်။ကမ္ဘာတောင်မတ်ချမ်းနိုင်ငံတွေကဖွံ့ဖြိုးတိုးတက်ဖို့အတွက်ပေါ်ထွက်လာပြီးဖွံ့ဖြိုးတိုး
င်အားဖြစ်လာစေဖို့လှုံ့ဆော်ရမှာဖြစ်ကြောင်း၎င်းကတိုက်တွန်းခဲ့ပါတယ်။ Brisbane နိုင်ငံတွင်အနေနဲ့ကမ္ဘာစီးပွားရေးစီမံအုပ်ချုပ်မှုဆိုင်ရာအသွင်ပြောင်းလဲမှုမှာတတကြွကြွနဲ့ဦးဆောင်တဲ့အခန်းကဏ္ဍကနေပါဝင်တင်ကြောင်းနိုင်ငံတကာစီးပွားရေးနဲ့ကုန်သွယ်ရေးလုပ်ငန်းစဉ်ရဲ့ဗဟုချက်အဖြစ်တိုးတက်မှုတွေကိုဖော်ဆောင်တင်ကြောင်းရှီကထလောင်းပြောကြားခဲ့ပါတယ်။Brisbane နိုင်ငံတွင်အနေနဲ့လူမှုအဖွဲ့အစည်းတွေကြားကိုယ်လိုဆက်ဆံမှုတွေကိုလည်းထောက်ခံအားပေးတယ်လို့ရှီကပြောကြားခဲ့ပြီးအပြန်လန်ဆွေးနွေးမှုဖြည့်တွေ့ဆက်ဆံမှုတွေကိုတိုးမြင့်မှုနဲ့သက်ဆိုင်ရာနိုင်ငံတွေရဲ့အခြေအနေနဲ့ကိုက်ညီတဲ့ခက်မီအသွင်ပြောင်းမှုလမ်းကြောင်းပေါ်မှာရှောက်လန်းရရင်အပြန်လန်ဖေးမှကူညီဖို့လည်း၎င်းကတိုက်တွန်းနေပါတယ်။ဤသို့ချင်းချင်းကိုလိုဆက်ဆံမှုတွေနဲ့စီမံအုပ်ချုပ်မှုအတွေ့အကြုံမျှဝေခြင်းတွေကိုအားပေးညှင့်တင်မှုအတွက်ကမ္ဘာတောင်ပိုင်းချမ်းနိုင်ငံတွေရဲ့တက်သည့်ပညာရှင်များမဟာမိတ်အဖွဲ့ဖွဲ့စည်းရမှာတရုတ်နိုင်ငံကအခြားနိုင်ငံတွေနဲ့အတူညှိနှိုင်းပောင်ရွက်သွားမယ်လို့လည်းရှီကဆိုပါတယ်။နိုင်ငံတကာအခင်းချင်းမှာဘလို့ပင်အပြောင်းအလဲတွေဖြစ်ပေါ်စေကြမှုတရုတ်နိုင်ငံကကမ္ဘာတောင်ပိုင်းချမ်းနိုင်ငံတွေကိုမိမိရဲ့နှလုံးသားထဲမှာအငဲထော်ရထည့်သွင်းထားမှာဖြစ်ပြီးကမ္ဘာတောင်ပိုင်းချမ်းနိုင်ငံတွေမှာအခြေစိုက်မှုကိုလည်းဆက်လက်ထိန်းသိမ်းထားမယ်လို့ရှီကထပ်လောင်းပြောကြားခဲ့ပါတယ်။